ဒီဗီဒီယိုလေးရဲ့အဆုံးမှာ giveaway ပါတာမို့လို့အဆုံးထိကြည့်ပေးဖို့မြတ်တာရက်ခံအပ်ပါတယ်ဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးကတော့တောင်းသားတွေမှားလေးမှားတက်ရှိကြတဲ့ grammar အမှားတချို့ကိုပြောပြပေးသွားပါမယ် Number 1 looking forward to ရဲ့နောက်မှာ verb infinitive လိုက်တဲ့အမှားပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့ to ရဲ့အနောက်မှာ verb infinitive လိုက်ရတာဆိုပေမဲ့ဒါဟာအများပုံသေးတော့မဟုတ်ပါဘူးအထူးသဖြင့် looking forward to addicted to used to လို့ phrases တွေရဲ့အနောက်မှာ verb infinitive လိုက်ရတာမဟုတ်ပေမဲ့ gerund လိုက်ရတာဖြစ်ပါတယ်gerund ဆိုတာကတော့ noun လိုမျိုးပြုမှုတဲ့ verb ing တနည်းအားဖြင့် present participle တွေကိုပြောတာပဲဖြစ်ပါတယ် For example, I'm looking forward to seeing you. I'm used to waking up early. အမှားနံပါတ်2 one of the ရဲ့အနောက်မှာ singular noun တွေလိုက်တဲ့အမှားပဲဖြစ်ပါတယ် one of the ကတကယ်တမ်း plural noun နဲ့တွဲတာဖြစ်ပြီးတော့သူ့ရဲ့အဓိပ္ပာယ်ကအများကြီးတဲ့တစ်ခုလို့ဆိုလိုတာဖြစ်ပါတယ် For example, one of the children kicks the ball. I am in love with one of Susan's sisters. နောက်မှာတစ်ခုကတော့ AEIOU နဲ့စထားတဲ့စကားလုံးတိုင်းကို n ပေါင်းတဲ့အမှားပဲဖြစ်ပါတယ်တကယ်တမ်း vowel တန်အတန်ထွက်တဲ့စကားလုံးတွေကိုပဲ n ပေါင်းပေးရမှာဖြစ်ပါတယ် For example, an hour, an apple, an MBA degree, a university, a uniform. And that's all for today, guys. Oh wait, by the way, GED mathematical reasoning ကိုဒီလိုအမှတ်တွေရချင်ပါသလားနောက်ပြီးတော့သင်ကဈေးတနဲ့ GED သင်တန်းကောက်ခေါင်းကိုရှာနေရဆိုလို့ရှိရင်တော့ကျွန်တော်တို့အခုဖွင့်နေပေးမဲ့သင်တန်း2တန်းကသင်တို့အတွက်အသင့်တော်ဆုံးဖြစ်မှာပါGED ကိုအခုမှစ join မဲ့သူများအတွက် preparation class ကိုတော့စနေတနင်္ဂနွေတနင်္လာနေ့တိုင်းည9:00 နာရီမှည9:00 နာရီအထိသင်တန်းကြချိန်3လကိုတစ်လကို9000ကျပ်ထဲနဲ့တက်ရောက်နိုင်မှာဖြစ်ပြီးတော့သင်တန်းစတင်မဲ့ရက်ကတော့ January 18 ရက်နေ့ဖြစ်ပါတယ် intensive class ကိုတော့ဗုဒ္ဓဟူးဇာနာပတိတောက်ကြနေ့တိုင်းည9:00 နာရီမှည9:00 နာရီအထိသင်တန်းကြချိန်2လကိုတစ်လကို9000ကျပ်ထဲနဲ့တက်ရောက်နိုင်မှာဖြစ်ပြီးတော့သင်တန်းစတင်မဲ့ရက်ကတော့ January 21 ရက်နေ့ဖြစ်ပါတယ်နောက်ပြီးတော့အထူး giveaway အနေနဲ့သင်တန်းအနှံနဲ့တယောက်ချင်းစီတိုင်းကိုကျွန်တော်တို့သင်တန်းကဖွင့်လှစ်ထားတဲ့ Basic English Grammar in Use အတန်းကို free တယောက်ခွင့်ပေးရသွားမှာဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်တော့အခုချက်ချင်း register လုပ်ထားဖို့လိုပြီနော်။